မိမိတို့ရထားတဲ့ဘဝကအချင်းအကန့်အသတ်ကလေးနဲ့ရထားကြတာကန့်သတ်ခြင်းလေးကအမတန်နည်းပါတယ်ကိုယ့်ဟာကိုယ်ကန့်သတ်လို့လည်းမရသူကကန့်သတ်ထားတာသူကကန့်သတ်ထားတာဖြစ်တဲ့ကြောင့်သူကန့်သတ်တဲ့နောက်ကိုအချိန်မီအောင်ခတ်တုတ်တုတ်လိုက်ပါသာသနာအလဲရောင်ကောင်းတုံးလေးသုံးလို့ဖြစ်တဲ့ဘဝခန္ဓာလေးရထားတုံးလေးအတိညာလေးရထားတုံးလေးမှာသူကန့်သတ်တဲ့နောက်ကိုအချိန်မီအောင်ကိုကခတ်တုတ်တုတ်လိုက်ပေးရမယ်။ဒါကြောင့်ကိုယ်ပိုင်အလုတ်ခတ်တုတ်တုတ်တရားတေခြင်းတရားညက်ချင်းထားအများသူငါမရှိပေ။နေရာမရွေးအာမရွေးပါမရွေးမနစ်တည်နိုင်ပေမနစ်တည်နိုင်ပေမမျော်လင့်ပေမျော်လင့်ပေယုံကနဲ့ယုံကနဲ့ကိုလည်းတည်နိုင်ပေကိုလည်းတည်နိုင်ပေတဇောလက်ဆောင်တဇောလက်ဆောင်မယူပေါမယူပါမန်တောင်တည်မင်းတွေမန်တောင်တည်မင်းတွေစစ်ထိုးမရစစ်ထိုးမရထိုးရလင်လဲကိုရမင်းပဲကိုကပဲကိုကပဲအမြဲရှုံးရခြင်းသူငါအလုံးသူငါအလုံးချုပ်ပြောက်သုံးချုပ်ပြောက်သုံးနောက်ဆုံးယောက်ကတေရချေနောက်ဆုံးယောက်ကတေရချေကိုပြုတ်တမြကိုပြုတ်တမြမျက်ပုံညာမျက်ပုံညာမောက်ချအားရှိစေမောက်ချအားရှိစေဒါကြောင့်တကယ်အားရှိစေဒါကတော့ယခုလိုစိတ်ပါလက်ပါထထတန်တန်ပြုလို့အားထုတ်တဲ့ကောင်းမှုတရားပါတကယ်အရင်မှစိတ်အေးစေရတဲ့တရားဆိုတာကိုယ်ပိုင်တရားသာဖြစ်တယ်ဒါကြောင့်ရချင်းထားခြင်းမရှိတဲ့ကြောင့်မလို့ကိုယ်ပိုင်အလုပ်ကိုယနေ့ပင်ခတ်တုတ်တုတ်လုပ်ပေးပါဘုရားလက်ထက်တုန်းကပါရဏတိမြို့မှာတထေးကြီးတယောက်ရှိတယ်သူ့နာမည်ကမြန်မာလိုတော့ဥကျွဲဝါပစ္စည်းတွေပေါ်လွန်လို့ဥကျွဲဝါဟာသူ့မြို့မှာဖြစ်တဲ့အထယ်တွေရောင်းကုန်ပစ္စည်းတွေအမြောက်အများလဲ900နဲ့ထဲပြီးတော့တင်းပြီးတော့ဘုရားတရင်သုံးတဲ့သာဝတိမြို့အဲ့ဒီကိုလဲနဲ့သွားပြီးတော့အကုန်ပစ္စည်းတွေရောင်းကြတယ်လဲအစီ900အဲ့ဒီခက်ကတော့လဲခက်ဆိုတော့လဲနေနဲ့သွားကြရတာပေါ့သူတို့မြို့မှာဖြစ်တဲ့အဖိုးတန်အဝတ်တွေကိုလဲအစီ900နဲ့တင်ပြီးတော့မှသာဝတိမြို့ကိုရောင်းမယ်လို့သွားကြတယ်သာဝတိမြို့နာရောက်တော့မြစ်တစ်ခုရှိအဲ့ဒီမြစ်ကလည်းမိုးရွာထားလို့မြို့ဘက်ကမကူနိုင်အဲ့ဒါနဲ့မလို့ကုံတယ်ကြီးဟာသူ့တပည့်တွေနဲ့တကွသာဝတိမြို့ဟောဘက်ကမှာစခန်းချပြီးတော့အဲ့လိုနေကြတယ်နေကြတော့ကုံတယ်ကြီးဟာစဉ်းစားအင်းမြစ်ကူနိုင်ဒါပဲထားအောင်တော့လေဟာအဝေးကြီးကလာခဲ့ရတာအဝေးကြီးကလာခဲ့ရတာဆိုတော့သွားလိုက်ပြန်လိုက်သွားလိုက်ပြန်လိုက်သွားလိုက်ပြန်လိုက်ဆိုတဲ့အချိန်ကုန်တဲ့ပင်မနဲ့ဣစ္ဆတာဝန်ကြီးတယ်ဒီလိုဆိုတော့ငါဟာပစ္စည်းတွေလည်းကိုလဲ900နဲ့တင်ခဲ့တာဆိုတော့တစ်နှစ်ရောက်ပါတော့ရောက်မကုန်တာပစ္စည်းတွေလည်းအများကြီးပါခဲ့တယ်ငါဟာတစ်နှစ်အတွင်းကိုယ်နေရာဒေသကိုမပြန်မဲနဲ့ဒေသဝတိမှုမှာပဲဥတို့၃ပါလုံးတစ်နှစ်ပါလုံးနေပြီးတော့အေးအေးရှိရှိရောက်မယ်တစ်နှစ်လုံးဒီမှာပဲနေမယ်လို့သူစိတ်ထဲမှာစိတ်ကူးပေါက်လာတယ်။ဆုံးဖြတ်ချက်တည်းချလိုက်တယ်ဒီမှာတစ်နှစ်ပြည့်အောင်ငါနေမယ်။တစ်နှစ်ပြည့်အောင်ငါယူလာခဲ့တဲ့ပစ္စည်းတွေကိုရောက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့လိုစိတ်ကူးပြီးတော့ဆုံးဖြတ်လိုက်တယ်။အဲ့ဒီအချိန်နောက်နေမှာပဲမြတ်စွာဘုရားကသာဝတိမြို့ထဲဆုံးခံကြွား။အဲ့ဒီဟောဘကနာရောက်တော့အဲ့ဒီကုံတဲ့ကြီးတို့ဆရာတပည့်လက်900စခန်းချနေကြတော့မြတ်စွာဘုရားလှမ်းမြင်တော့အဲ့ဒီတကားကြီးကိုလည်းမြင်တော့မြတ်စွာဘုရားပြုံးတော်မူတဲ့ဘုရားဆိုတာအကြောင်းမဲ့ကြုံရုံထုံးစံမရှိလို့အရှင်အာနန္ဒကမြတ်စွာဘုရားပြုံးတော်မူခြင်းရဲ့အကြောင်းကဘယ်လိုအကြောင်းပါလဲဘုရားအာနန္ဒဟိုးဟိုးမှမြင်တယ်မဟုတ်လားကွာဂုံတယ်ကြီးဂုံတယ်ကြီးဥကျွဲဝမြင်တယ်မဟုတ်လားမမမြင်ကြောင်းပါဘုရားဒါပါကိစ္စပါလေဘုရားအေးသူစိတ်ထဲမှာဆုံးဖြတ်နေတာကသူဟာဒီမှာတစ်နှစ်ပါလုံးနေပြီးတော့ကုံပစ္စည်းရောက်မယ်လို့ဒီလိုစိတ်ကူးရင်ပြီးဆုံးဖြတ်ထားတယ်ကွယ်မမသူကအဲ့လိုမနစ်နိုင်ဘူးလားဖေ။အေးသူ့အသက်က9ရက်ပဲရှိတော့တယ်ကွယ်သူ့ကိုယ်သူဆုံးဖြတ်ထားတာကတစ်နှစ်နေမယ်လို့ဆုံးဖြတ်ထားတယ်
ဒါပေမဲ့သူမှဤဘဝမှာနေခွင့်ရှိတာက9ရက်တည်းသာရှိတော့တယ်အဲ့ဒါသူမသိရှာဘူးသူဟာသူမသိရှာလို့သူဟာသူကန့်တတ်ချက်လုပ်နေတာကဒီမှာတစ်နှစ်နေမှာတဲ့ဒါပေမဲ့သူကိုပေးထားတဲ့အတက်က9ရက်တည်းသာကျန်တော့တယ်တတ္တဝါတွေများစိတ်ကူးကိုယ်စိတ်ကူးကျန်တယ်လို့စိတ်ကူးနေကြတာပဲတဲ့ကိုယ့်အကြောင်းကိုနည်းနည်းလေးမှထပ်မစဉ်းစားကြဘူးတဲ့အဲ့ဒါသူဆုံးဖြတ်ချက်အတိုင်းမနေနိုင်တဲ့အကြောင်းခொနည်းတားရှိတော့တဲ့အတွက်ကြောင့်မလို့သူဆုံးဖြတ်ချက်အတိုင်းမဖြစ်နိုင်တဲ့အကြောင်းအဲ့ဒီသဘောကိုမြင်လို့ပြုံးတော်မူတာပါဆိုတော့အရှင်အနန္ဒာဒီလိုဆိုမြတ်စွာဘုရားတပည့်တော်အဲ့ဒီတကာကြီးကြီးသွားပြီးတတိပေးရရင်ကောင်းမယ်ထင်တာပဲအကောင်းမယ်ထင်တယ်ဘုရားကောင်းနေကောင်းနေသွားတတိပေးခြင်းအဲ့ဒါနဲ့အရှင်အနန္ဒာဒီကုန်တဲ့ကြီးဥကျွယ်ဝါထံသွားပြီးတော့ဆွန်လက်ခံတယ်ပေါ့ဆွန်ခံရင်းနဲ့တွေ့ကြတော့ပြောဒါကြီးဘယ်ကလာခဲ့တော့ဗာရဏသီကဘယ်ကဘာကိစ္စနဲ့တော့ကုန်ပစ္စည်းရောင်းဖို့ဘယ်ကကုန်ပစ္စည်းတွေကဘလောက်များတော့လဲအစီ900နဲ့အပြည့်တင်းခဲ့တယ်ဘယ်ကဒီမှာဘလောက်နေမလို့တော့တစ်နှစ်ပတ်လုံးအေးအေးဆေးဆေးနေပြီးတော့ကုန်ပစ္စည်းရောင်းမလို့ဘယ်ကဒါကြီးကုသိုလ်ကိုလုပ်ရလားလုပ်ပါတယ်ခင်ဗျာလုပ်လဲလုပ်မှာပါခင်ဗျာအခုပစ္စည်းအယောင်းအဝယ်လုပ်တာလဲကုသိုလ်လုပ်ဖို့ပါခင်ဗျာကုသိုလ်ဆိုတာခတ်သို့သို့လုပ်ရတယ်ဒကာကြီးမှမှလုပ်မှာပါခင်ဗျာကုသိုလ်လုပ်ဖို့ပဲအခုစည်းဝါးရေးလုပ်တာပါခင်ဗျာဒကာကြီးလုပ်မှာပါလုပ်မနေနဲ့ကုသိုလ်လုပ်စီရအခုပဲလုပ်ဒီနေ့မှမှလုပ်မှာပါခင်ဗျာဒကာကြီးအသက်အန္တရာယ်ဆိုတာမြင်ရတာမဟုတ်ဘူးနော်အသက်အန္တရာယ်ဆိုတာတိနိုင်ဖို့ခက်ခဲတယ်လှုပ်เสียရခုခတ်တော့တော့လို့မမလှုပ်မှာပါဗျာ तू ကလှုပ်မှာပါကြီးမှားကြီးပြောနေတာအနာဂတ်မှာလှုပ်မှာကြီး तू ကပြောနေတာအဲ့ဒါနဲ့ तू ပြောတဲ့စကားအားမလို့အားမရလှုပ်မှာပါဗျာလှုပ်မှာပါဗျာပစ္စည်းအယောင်းအဝယ်လှုပ်တာစီးပွားရေးလှုပ်တာလဲကုသိုလ်လှုပ်ဖို့လှုပ်တာပါပဲဗျာနဲ့ပြောနေတော့အရှင်အနန္ဒာကတိုက်ရိုက်ကြီးပြောရတော့တာတခါကြီးတခါကြီးဒီဘဝမှာနေရမယ့်အချိန်လေးဟာ9ရက်ပဲကျန်တော့တယ်နော်တိုက်ရိုက်ကြီးပြောလဲရတော့လားတိုက်ရိုက်ကြီးပြောလဲတော့ကုန်တယ်ကြီးဥကျွယ်ဝအကြည့်အကျက်တံဝေကဖြစ်သွားတယ်ဟဲ့ငါဒီဘဝမှာနေရမယ့်အချိန်9ရက်ပဲရှိတော့တယ်ငါတွေ့ထားတာကတစ်မျိုးသူဖြစ်လာတာကတစ်မျိုးငါစီထဲမှာပိုင်းဖြတ်ထားတာကဒီမှာနေဖို့တောင်းတနည်းလို့ကန့်သက်ထားတယ်ဗာရဏတိမှာဆက်နေမဲ့အချိန်ကမပါသေးဘူးဒီမှာနေမှာတောင်းမှတနည်းလို့ကန့်သက်ထားတယ်ဒါပေမဲ့ငါနေရမယ့်အချိန်ကဒီဘဝမှာ9ရက်တည်းသာကျန်တော့တယ်ဆိုတော့ကိုယ်ပိုင်အလုပ်ကိုခတ်တုံတုံလုံးမတော်တော့မယ်တန်ဝေကကြီးစွာဖြည့်ပြီးတော့မှတခါတည်းအစ်ဆက်ဆက်လှုပ်လို့မရတော့ဘူးလေအချင်းဆိုတာကကိုယ်စိတ်ကြိမ်ပိုင်ပိုင်နေရင်အစ်ဆက်ဆက်လုပ်တယ်။အာမနေ့ပြန်ကြတော့ငါဘယ်လိုအလုပ်လုပ်မယ်။မနေ့ပြန်ကြတော့အเจ้าမကြီးတော့မလုပ်ဖြစ်ပြန်ကိုနောက်နေ့ပေါ့။အဲ့လိုနောက်နေ့ပေါ့နောက်နေ့ပေါ့နဲ့ရွှေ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 ့လာခဲ့တာကတော်တော်များပြီ။ကိုယ့်ဟာကိုယ်အချင်းကန့်တရင်ကိုယ်စိတ်ကိုမနိုင်တော့အလုပ်ဟာလည်းဟဲ့နာပဲ။ဟာတခုခုကကိုယ့်ကိုနိုင်တဲ့အရာတခုခုကကန့်တလာပြီဆိုတဲ့အခါအချင်းမရွှေ့ရဲတော့ပါဘူး။မင်းဒီအချင်းအတွင်းဒီအလုပ်ကိုပြီးအောင်လုပ်ရမယ်ပုဂ္ဂိုလ်နိုင်တဲ့ပုဂ္ဂိုလ်တစ်စုံတစ်ယောက်ကပဲဖြစ်စေဓမ္မသဘာဝကပဲဖြစ်စေကန့်တတ်ပေးလာမယ်ဆိုရင်အချင်းမွှေ့ရဲတော့ဘူးဟောကုန်တဲ့ကြီးဥကျွဲဝအချင်းမွှေ့ရဲတော့ဘူးမှအသက်9ရက်သာရှိတော့တယ်ဆိုပြီးတော့ဖရာအမှုရှိတဲ့တန်ဃာတော်ဒီ9ရက်ပတ်လုံးပဲဆွန့်ဆက်ကလှူဒါန်9ရက်လုံးတရားနာခန္ဓာမဉာဏ်ကိုဆိုင်ပြီးဝိပဿနာအလုပ်ကိုလည်းကြိုးကြိုးအစားစားနဲ့နှလုံးတင်ပွားများဆင်ခြင်အားထုတ်တယ်စောစောကတော့ခတ်တင်တင်ခမမှန်ယခုတော့ခတ်တင်တင်ခမမှန်နဲ့မရတော့ဘူးတတိဝရိယကိုအစွမ်းကုန်တွဲပြီးတော့မြင့်ပြီးတော့ကြိုးစားဒါနာလည်းကြိုးစားလုပ်တယ်သီလလည်း၅ပါးသီလလုံးတယ်အဲဒီတည်းစင်တက်ပြီးဥပုသီလလည်းလုံအောင်ကျင့်သုံးတယ်သမารီလည်းတိုးရွေ့တိုးရွေ့ပွားတဲ့စိတ်ကိုစိတ်နောက်ကိုလူမလိုက်တော့ဘူးလူနောက်ကသာစိတ်ကိုပါအောင်ဆွဲပြီးတော့သမารီကိုလည်းတိုးရွေ့တိုးရွေ့ပွားတဲ့ယုံနံခန္ဓာအရှိညာနဲ့မြင့်အောင်ကြည်ရွယ်ဝိပဿနာတရားကိုလည်းကြိုးကြိုးစားစားပွားများတဲ့ရသော်ဘုရားနေ့စဉ်9ရက်ပါလုံးကြွ
ညဇာဘုရားပြန်ကြွားတော့လေတရားအလုတ်ကိုကြိုးကြိုးစားစားနဲ့တတိဝရိယတွဲပြီးတော့မှငါလက်ထက်မှာဂင်ထတာအကုန်လုံးကုသိုလ်တော်ဖြစ်ရမယ်ဆိုတဲ့စိတ်ဆန္ဒကြည်စွာနဲ့ကြိုးစားအထုတ်တယ်အဲ့ဒါနဲ့ကြိုးစားလိုက်တာညဇာဘုရားဓမ္မတရားနာရလို့လက်တွေ့အလုတ်လုပ်လိုက်တာတောတာပံဖြစ်သွားတယ်တော်တည်တာပေါ့ဘုရားနဲ့တွေ့ရလို့တရားနဲ့တွေ့ရလို့တရားနဲ့တမတွေ့ခဲ့ရင်ကိုယ်ပိုင်အလုတ်ကိုယ်ပိုင်စွမ်းအားနဲ့တမတွေ့ခဲ့ရင်ပစ္စည်းအပေါ်မှာတမ်းမင်းနေတဲ့လောဘသူ့ကိုအပေဝဆဲချခြင်းချမှာပစ္စည်းတွေထဲမှာရှုပ်ထွေးပူလောင်နေတဲ့စိတ်တွေကသူ့ကိုအပေဝဆဲချခြင်းချသွားမှာအခုတော့တရားကလက်ဦးသွားပြီအရှင်အနန္ဒာလည်းကျေးဇူးတင်ဖို့တိတ်ကောင်းသွားတာပေါ့ရသော်ဖရာလည်းတိတ်ကျေးဇူးတင်ဖို့ကောင်းသွားတာပေါ့အဲ့ဒါနဲ့ခုနှစ်မြောင်နေ့ရောက်တော့သူ့တပည့်တွေရှိမှာပဲငါကွာခေါင်းကက်လိုက်တာခေါင်းနာလိုက်တာခေါင်းကက်လိုက်တာငါနေရာလေးခင်းပြကြစမ်းပါကွာမနေနိုင်မထန်လားတော့ငါခေါင်းညှိကက်လိုက်တာတဲ့အဲ့ဒါနဲ့တပည့်တွေခင်းထားတဲ့နေရာပေါ်မှာလျောင်းပြီးတော့မှအိတ်တယ်လျောင်းအိတ်နေစဉ်မကြာခင်ပဲစွတီပြဲကျွဲကွယ်လွန်လို့သွားရှာတယ်။ဘုရားကမင်းကြားထားတယ်လေ။ဘုရားစကားဟာချော်ရွံ့တယ်လို့ရှိမှမရှိပဲ။ခொနည်းရတာနေတော့မှာခொနည်းမြောက်မှာသူဧကံတေတော့မှာလို့ဘုရားကဟောထားတာ။ခொနည်းမြောက်မှာတကယ်ကိုတေတဲ့တေတော့သောတာပန်ဖြစ်ပြီပဲ။ဘာကြောက်ဖို့လို့ဒီလဲ။တုတ်တိတာနတ်ပြီကိုတခါတည်းတန်းတက်သွားတယ်။တရားမပါရင်အပေကိုသွားနိုင်တယ်။တရားဆွမ်းအားကြောင့်ကိုယ်ပိုင်အလုတ်ကလက်ဦးသွားလို့အပေါ်တဲရတာအဲ့လိုဆိုရင်သူများအကြောင်းကိုပြောပြခြင်းဒီကိုအတွက်လမ်းညွန်သင်ခန်းစာပဲကိုယ်အတွက်လည်းအဲ့လိုပဲလုပ်ရမှာဆိုတဲ့အတိတ္တိဟာပေါ်လာရမယ်ပေါ့ခတ်တော့တော့လုပ်ရမှာတဲ့အရေးတကြီးကိုလုပ်ရမှာတဲ့